နောက်ထပ်ပို့ထူးကြတာကတော့ပရိနန္ဒီတိဇကရဏယေကြည်အခိုက်မှာယုတ်ကလ3မျိုးယုံမျိုးဆက်30ဆိုပြီးဒီလိုပြောရဆိုခြင်းရှိတာကနားလည်မှုတချို့လွဲသွားတတ်တယ်ဥမာပရိနန္ဒီခါမှာအမျိုးဆက်ကတော့ကာယထတကကလဘာဝထတကကလဟရိယထတကကလဆိုပြီးယုတ်အမျိုးဆက်3မျိုးရှိတာမှန်တယ်သို့သော်တစ်မျိုးတစ်မျိုးမှာအရေးအတွက်ကတော့တူနဲ့တူမတူပဲကွာဟချက်ရှိထန်တော့ရှိပါတယ်ဥပမာဆင်းရဲမှာဖြစ်ပေါ်နေတဲ့ကရဏယေကျင်ခန့်ရှိတဲ့ယုတ်ကဟရိယတတကကလဆိုလဲများစွာအရေးအတွက်ရှိကောင်းရှိနိုင်တယ်။ကာယတတကကလကလည်းများစွာအရေးအတွက်ရှိကောင်းရှိနိုင်တယ်။ဘာဝတတကကလကလည်းများစွာအရေးအတွက်ရှိကောင်းရှိနိုင်တယ်။ခန္ဓာကိုယ်ကသိကြီးထွားတဲ့အမျိုးအစားတွေဖြစ်တယ်။အလားတူပဲကုတချို့နိုင်ငံသားယောဂီတွေကဒီယုတ်ပိုင်းကိုသင်ပြတဲ့အချိန်ခါမှာပရိသန္ဓေကရဏယေကျင်တိဇခန့်မှာကလအမျိုးအစကတော့၃မျိုးတော့မှန်နေဒါပေမဲ့ကလတစ်ခွတစ်ခုမှာအရင်တက်တော့အသင့်အင့်မြန်ပြနေတာတွေ့ရတယ်ဆိုပြီးတချို့ကဒီလိုအလျှောက်ချားကြတယ်အဲ့ဒါကြောင့်နည်းနည်းမိမိတို့ရှုဘောတဲ့အချိန်ခါမှာမိမိတို့ရဲ့ကံရဲ့စွမ်းအင်တတ္တိအပေါ်မူတည်ပြီးတော့ယုတ်ကလအရင်အတွက်ကတော့နည်းနည်းကွာဟချက်ရှိကောင်းရှိပါတယ်များတဲ့ပုဂ္ဂိုလ်လည်းအသင့်အင့်ရှိမယ်အလဲလက်စားလည်းအသင့်အင့်ရှိမယ်နေပါတဲ့ပုဂ္ဂိုလ်လည်းအသင့်အင့်တော့ရှိနိုင်ပါတယ်အဲ့ဒီလိုရှိနေတဲ့အတွက်ကြောင့်တချို့ပုံကိုယ်တွေက6ပေကြောအောင်ထွားကျင်းတဲ့ပုံကိုယ်တွေဖြစ်တဲ့ဒါတို့ရဲ့ကံအရှင်ဝါကအကောင်းနေတယ်။ငပုတွေကြတော့အဲ့ဒီလိုမဟုတ်တော့ဘူး။ဒီဖုန်းကြီးတို့ကတော့ငပုစင်းနဲ့ဝင်နေတယ်ဟုတ်တယ်မလား။ငပုစင်းနဲ့ဝင်နေတော့တို့လောက်တော့ယုတ်ကလအရင်အတွက်များမဖို့မရဘူးတို့လိုလည်း6ပေမကြောဘူး။အဲ့ဒီတော့ဒီပရိသန္ဓေအချိန်ခါကာလမှာတော့ဇီဝတ္တနောကကလယုတ်ဖြစ်တယ်ဆိုတာကတော့မတွေ့ရဘူး။သို့တော့အဲ့ဒီမှာဇီဝိတနောကကလယုတ်မပါဆုံးလဲကမ္မဇယုတ်ကလတေကစတင်ပြီးဖြစ်ပေါ်ဇအချိန်ခါဖြစ်တဲ့အတွက်ကမ္မဇယုတ်ကလတိုင်းမှာဇီဝိတပါနေတော့ဒီဇီဝိတကနေပြီးတော့မိမိကလတုယုတ်တွေကိုပြန်လည်ပြီးဆောင်းလျှောက်ပေးနေတဲ့သဘောကတော့ထင်ရှားရှိနေပါသေးတယ်။ဘယ်ချိန်ကမ္မဇဖြစ်တယ်ဆိုတာအတိအကျမပြောနိုင်တော့လဲမိခင်စားလိုက်တော့အစာအာဟာရဒီကလေးရဲ့ကိုယ်တွင်းတော့မိခင်ရဲ့နဲ့ကလေးနဲ့ဆက်သွယ်ထားတဲ့ချက်ကျိုးမှပြန့်နှံ့ပြီးတည်ရှိတဲ့အချိန်ခါကစပြီးတော့အာဟာရဇယုတ်တွေဖြစ်တယ်ဆိုတော့အာဟာရဇယုတ်ဖြစ်ပြီဆိုရင်ဇိဒနမကကလခေါ်တဲ့ပတ်စကဝမ်းမီရဲ့အကူညီကထိုးချင်းခါမှာလိုအပ်လာပြီးဖြစ်ပါတယ်။ဒါတော့မြေငင်စားလိုက်တဲ့အစာအာဟာရကကလေးရဲ့ခန္ဓာကိုယ်တွင်းသို့ပြန့်နှံ့တဲ့အချိန်ခါဆိုတော့ဘယ်အချိန်ခါလဲဆိုတာကိုစာကအတိအကျဖော်ပြထားတာမင်းနစ်ပိုင်းစက္ကပိုင်းတွေကမရှိလေတော့တပည့်တော်တို့လည်းအတိအကျတော့မပြောနိုင်ပါဘူး။သို့တော့ရေပုံရစည်းကမ်းညပြောရင်တော့မြေခင်စားမြူလိုက်တဲ့အစာအာဟာရကကလေးရဲ့ခန္ဓာအင်းအတွင်းသို့ပြန့်နှံ့တဲ့အချိန်ခါကစပြီးဇီဝတ္တနွယ်ကကလယုတ်တိခါလဲအသက်အစာကိုကျင့်ချက်ဖို့ရန်အတွက်ရှိနှင့်နေပြီလို့ဒီလိုပဲသတ်မှတ်လို့ရပါတယ်နော်ဒါကတော့ပါစကတေဇောနဲ့သက်ဆိုင်နေတဲ့ဇီဝတ္တနွယ်ကကလကိုယ်တော်ပြောဆိုလိုရင်းဖြစ်ပါတယ်ဒါဟာတေဇောတဏ္ဍပနတေဇောတွေကတော့ဖြားနာတဲ့အချိန်ခါကြမှဖြစ်ပေါ်တဲ့ယုတ်ကလတွေဖြစ်တယ်နောက်တစ်ခုဇိရဏတိဇောဆိုတာကတော့အိုစီရင့်စီကျက်စီတဲ့တိဇောဖြစ်တယ်ဒီဇိရဏတိဇောတဲ့မှာအကျုံးဝင်နေတဲ့ဇိဒနောကကလတိကတော့ဘယ်ချင်းကကစပ်ဖြစ်တယ်ဆိုတာအစာမအတိအကျဖော်ပြထားတာမတွေ့ဘူးသေးတော့တပည့်တော်တို့လည်းအတိအကျတော့မပြောနိုင်ဘူးသို့သောပရိသန္ဓေကလယေကြည်တိဇာပြီးနောက်မကြာမီအချိန်ကာလအတွင်းမှာပဲအိုစီရင့်စီကျက်စီတဲ့ဒီဇိဒနောကကလပါဝင်နေတဲ့ဇိရဏတိဇောဓာတ်နဲ့တကွာသောစိရိဇယုတ်ဥရဇယုတ်အာရဇယုတ်ဒီဟာစတင်ပြီးဖြစ်ပေါ်နေပြီလို့ပဲယူဆရပါတယ်။ကဲနောက်တစ်ခုကတော့ဇီဝိတနမကကလတိပထဝီကုဋ္ဌတာ20တွင်ပါဝင်သင့်ပါသလားတဲ့။အဲ့ဒါကတော့ခုဒီလိုတော့နောက်ပိုင်းဒီကုလုံးအနှံပြရှိနေတဲ့အတွက်ကာယဓာရမှာကာယဓာတကကလဘဝဓာတကကလဇိဝိတ္တနဝကကလစေတဇအထကလဥဒဇအထကလအာဟာရဇအထကလဆိုပြီးယုတ်ကလအမျိုးအစား6မျိုးယုတ်အမျိုးအစား53မျိုးဒီလိုတော့ခုရှုွက်ထဲမှာထည့်ပြီးသင်ပေးထားပါတယ်ရှုလို့လည်းရကြပါတယ်ကာယဒေါရမှာရှုလို့ရတော့ကာယဒေါရကိုခွဲခြားစိတ်ဖြာထားတဲ့ဒီ42ခုထာသရှုွက်မှာလဲသံမင်မှာကာယဒေါရနဲ့အလတ်တူနေတယ်သံမင်ဝိဉ္ဇဉ်ခြေသေးလက်သေးအသွားရဲ့အစရှိတဲ့ပထဝီကွဋ္ဌာသအများစုမှာကတော့ကာယဒေါရနဲ့အလားတူနေတဲ့အတွက်ကြောင့်ကာယဒေါရမှာယုတ်ကလအမျိုးအစား6မျိုးရှိသလိုသံမင်မှာလည်းယုတ်ကလအမျိုးအစား6မျိုးစသည်ဖြင့်အိပ္ပတိကုဋ္ဌတ္တဒီမှာလည်းရှိနေပါတယ်
အဘဂုဋ္ဌတအဓိမာကတော့တချို့မှာအထက်ကရာကအတိအကျရေအတွက်ပြထားတာဖြစ်တော့ဥပမာပထမဂုဋ္ဌတအများစုမှာပြောတာနော်ဟိုကျင်းကြီးတို့အစာသစ်တို့ဒီလိုဂုဋ္ဌတဒီမာကတော့ဥဒ္ဒဇယုတ်ပဲရှိတယ်လို့ပြောထားတယ်အတွက်တပည့်တို့ကဒါကန့်ကွက်လို့မရပါဘူးနော်ဇီဝိဒနဝကကလယုတ်ပါတယ်လို့မဆိုလိုပါဘူးအများစုလို့သာတပည့်တို့ပြောတာပါနော် အဲ့တော့အလားတူပဲကျင်ငယ်တော့ပြီးတော့ဒီအဘဂုဋ္ဌတာရဲ့မပါနေတဲ့ကလတိမှာလဲဥဒ္ဒဇယုတ်ပဲရှိခုပဲရှိတယ်လို့ပြောထားတော့ဒါရှိခုတဲ့ပိုတယ်လို့တပည့်တို့မပြောလို့မရဘူးနှတ်တို့တတွဲတို့မျက်ရည်တို့အချွဲတို့အဲ့ဒီမှာကြတော့သူကဆက်ချောက်လို့ဒါကအတိအကျရေတက်ပြထားတယ်အဲ့ဒီမှာလဲဇီဝိဒနဝကကလယုတ်ပါတယ်လို့မပြောနိုင်ဘူးကျန်တဲ့ကုဋ္ဌတာတိမှာတော့ကာယဒွါရနဲ့အလားတူနေတဲ့အတွက် အလကားဒွါရမှာရှိတဲ့ယုတ်တရားအမျိုးအစားတိုင်းယုတ်ကလအမျိုးအစားချောင်းမျိုးယုတ်အမျိုးအစား56မျိုးယုတ်အမျိုးအစား53ခါတော့ရှိနေပါတယ်အဲ့ဒီ53မျိုးတွေမှာဇီဝိဒနဝကကလတိလဲပါဝင်လျက်ရှိနေပါတယ်နော်နောက်တစ်ခုသူတို့အစံကိုကြည်ညက်စဉ်တဲ့ဇီဝိဒနဝကကလကကမ္မစကလတိမှာပါတဲ့ဇီဝိဒနဲ့မတူတဲ့သဘောကြောင့်သူကဝိသုဒ္ဓိမေအထေကရာမကတော့တိတံဖော်ပြထားပါတယ်နော် နောက်တစ်ခုကတော့တန်တပ္ပဏဒေသောဓာဟဒေသောစိရဏဒေသောရှုခေကိုထပ်မံရှင်းပြပါတန်တပ္ပဏကတော့တရားချဖျားတယ်ဆိုပြီးပြေစရောဖျားကြီးကဝိသုဒ္ဓိမေဖာဒီလိုပဲဘာသာပြန်ထားတယ်တမိတို့တို့တွေ့ကြုံတဲ့အတွေ့အကြုံညက်ပြောရင်တော့ဒီတန်တပ္ပဏဒေသောကငှက်ဖျားတဲ့တူပုံရတယ်ငှက်ဖျားကတရားချဖျားတတ်ပါတယ်ဒါပြည့်နဲ့ကုက္ကလငှက်ဖျားတွေကတော့ပုံစံပြောင်းနေတယ်ရှင်းရခင်ဂျပန်ခင်းလောက်ကတော့ငှက်
ဒီဇောကိုရှုကျင်နေဆိုရင်ငှက်ဖြတ်ဖြစ်မှုတဲ့အချိန်ခါကယုတ်ကိုပြန်ရှုဟာမှာဖြစ်တယ်အဲ့ဒီရှုခွက်ကတော့ငရေမြအတိတ်ကိုမရှုမှုသေးတဲ့ယောဂီဖြစ်ခဲ့မဲ့ဆိုရင်တော့အတိတ်ကိုရှုတဲ့အပိုင်းကြောင့်မှယောရှုပါဆိုပြီးတော့ပဲသင်ပေးရတယ်အတိတ်ကဖြတ်မှုတဲ့အချိန်ခါကယုတ်ဖြစ်ပါတယ်နော်နောက်တစ်ခုဒါဟာဒီဇောဆိုတာကတော့အဘူပြပဲကုက္ကလဖြာနေကြအမြတ်ပုဂ္ဂိုလ်
ဖြစ်ပေါ်ခဲ့တဲ့ယုတ်ကိုပြန်ရှုလိုက်ရင်ဒီဓာတ်ဒီဇောကိုသွားတွေ့နိုင်ပါတယ်เนาะဒါပြင်းတဲ့တချို့ယောဂီကနည်းနည်းခက်တယ်ဘာခက်လဲသမီးတော်ကတက္ကမမဖြာဘူးခက်ခက်မဖြာဘူးဆိုရင်လည်းမရှုပါနဲ့ဆိုပြီးဒီလိုပဲပြောရတာပဲเนาะဇီရဏဒီဇောကတော့အဲ့ကလတ်တစ်ခုမှတည်ရှိတဲ့ဒီဇောကြောင့် နောက်ထပ်ယုတ်ကလအသည့်တည့်ကိုဖြစ်ပေါ်လာတဲ့အခါမှာအသည့်တည့်ဖြစ်တဲ့ယုတ်ကလတွေကမူလယုတ်ကလတဲ့ပုံမှန်ပြီးရင့်ကျက်နေတဲ့သဘောပဲအဲ့ဒီအချိန်မှာဒီဇီဝိတ္တနောကကလလည်းပါနေတယ်အဲ့ဒီဇီဝိတ္တနောကကလတွေမှာပါတဲ့ဒီဇောဓာတ်ကြောင့်လည်းနောက်ထပ်ယုတ်ကလအသည့်တည့်တွေကထပ်ထပ်ပြီးဖြစ်တယ်နောက်ထပ်အသည့်ဖြစ်တဲ့ယုတ်ကလကလည်းပုံပြီးရင့်ကျက်တဲ့အုံမင်းတဲ့သဘောရှ
မေ့စရာရှိပါတယ်။ရှင်းရှင်းယုတ်ကလတိနဲ့နောက်နောက်သီဝိတနောကယုတ်ကလတိကိုတိုက်တာနှိုက်စာကြည့်မယ်ဆိုရင်တော့နောက်နောက်ဖြစ်တဲ့သီဝိတနောကကလယုတ်တွေကအိုစင်ရင့်စင်ကျက်စီတဲ့သဘောကပုံပြီးများတဲ့သဘောရှိပါတယ်။ဒီလိုရှုွက်တွေကတော့ယောဂီပုဂ္ဂိုလ်တွေကသမာဓိအလွန်ကောင်းလို့ဉာဏ်ပညာကလည်းထက်လာပြီးဆိုမှရှုလို့ရနိုင်တဲ့ရှုွက်ဖြစ်ပါတယ်နော်။ဒါကြောင့်ဒီဇီရဏတေဇောရှုခွက်ကတော့ဥပမာဇီတနုံကကလယုတ်ထဲမှာပါတဲ့တေဇောကြောင့်ယုတ်ကလအတိတ်ထပ်ဖြစ်တဲ့ဖြစ်တဲ့ယုတ်ကလကဇီတနုံကကလပါတဲ့တေဇောဓာတ်သို့မဟုတ်ဇီတနုံကကလယုတ်ဒီဓာတ်ပုံပြီးရင့်ကျက်တဲ့သဘောရှိတယ်။အဲ့ဒီပထမဇင်ဖြစ်တဲ့ဇီတနုံကကလထဲမှာပါတဲ့တေဇောကြောင့်ဖြစ်တဲ့ပထမဇင်ဖြစ်တဲ့ဥရဇယုတ်ကလထဲမှာလည်းတေဇောမှာတော့ဒီတေဇောကလည်းနောက်တစ်ဆင့်ဖြစ်တော့နောက်တစ်ဆင့်ကပုံပြီးအိုးတဲ့သဘောရင့်ကျက်တဲ့သဘောရှိတယ်။အဲ့ဒီလိုဤအဖြစ်ရင့်ကျက်တဲ့သဘောကိုမြင်အောင်ရှုရပါတယ်အလားတူပဲစိတ်ကြောင့်ဖြစ်တဲ့ယုတ်ကလဒီထဲမှာလဲစိတ္တဇယုတ်ကလဒီထဲမှာလဲတည်သောဘောတော့ဒီတည်သောကြောင့်နောက်ထပ်ယုတ်ကလအတ္တတက်ကထပ်ထပ်ပြီးဖြစ်နေတော့အဲ့ဖြစ်လိုက်တဲ့ယုတ်ကလတွေကမူလစိတ္တဇယုတ်ကလတက်ကိုပုံပြီးရင့်ကျက်တဲ့ဥမင်းတဲ့သဘောရှိနေတယ်အာရဇယုတ်ကလမှာပါတဲ့တည်သောဥဒဇယုတ်ကလတွေမှာပါတဲ့တည်သောဒီကယုတ်ကလအတ္တတက်ကိုထပ်ပြီးဖြစ်စေတဲ့အခါမှာလဲအလားတူပဲပုံပြီးရင့်ကျက်တဲ့သဘောရှိနေပါတယ်အဲ့ဒါကြောင့်ဒီတေဇီရဏတေဇောကုဋ္ဌာတလို့ခေါ်ဆိုအပ်တဲ့ဇီဝိတနမကကလစိရိစကလဥဒ္ဒစကလအာရစကလဒီမှာပါတဲ့
ဒီဇောတက်ကိုထက်ခန့်ထက်ခါရှုပ်ပွားနေမယ်ဆိုရင်တော့ဘောမောပြီးရင့်ကျက်လာတဲ့သဘောအုံမင်းလာတဲ့သဘောလေးကိုသွားတွေ့နိုင်ပါတယ်နော်အဲ့ဒီရှုပ်ွက်ကတော့ပိစုတ်ဗမ္မာကုရှိနေတုံးပါပဲဒီစီရဏဒီဇောလို့ခေါ်ဆိုအပ်တဲ့ဇိဝိတနောကကလဘံပါနေတဲ့ဒီဇောစိဉ္ဇကလတိမှာပါတဲ့ဒီဇောဥရဇကလတိမှာပါတဲ့ဒီဇောအာရဇကလတိမှာပါတဲ့ဒီဇောကြောင့်ယုတ်ကလဖြစ်ပုံတွေကို စုစုဆိုင်ဆိုင်ရှုမဲ့ဆိုရင်တော့ဒီဒေဇောဋ္ဌကြောင့်ဒီဒေဇောဋ္ဌကအိုစဉ်ရင့်စဉ်ကျက်စီတဲ့သဘောကိုတော့တွေ့နိုင်ပါတယ်အဲ့ဒါကတော့မဖျားလည်းရှုလို့ရတယ်ခုနကတန်တပ္ပဏဒေဇောနဲ့တဟဒေဇောကတော့ဖျားမှုတဲ့အချိန်ခါကဖြစ်ပေါ်ခဲ့တဲ့ဇိဝိတနောကကလယောစိရိစအထကလယောဥရဇအထကလယောအာရဇအထကလယောတွေကိုလှမ်းပြီးပြန်ရှုပါဆိုပြီးတော့ပဲဒီလိုခံရပါတယ်နော် သို့သောတချို့ယောဂီတွေမှဒီနေရာမှာဖြစ်ပေါ်လာတာလေးတချို့တော့ရှိတယ်ဒါကိုတပြည့်တော့ဘက်ကတော့မှန်တယ်လို့အသိမှအတိအကျမပြူရဲပါဘူးအနိကဖြန်းငယ်မှုတဲ့အချိန်ခါကယုတ်ကလတိရဲ့ပူလောင်နေတဲ့သဘောကိုလှမ်းရှုလိုက်ရင်ဒီပိစုတ်ပံယုတ်ကလတိမှာလည်းအဲ့ဒီအပူဓာတ်တွေကကုဆက်လာတယ်ဆိုပြီးတချို့ကတော့ပြောတယ်အဲ့ဒါကတော့စိတ်ကြောင့်ဖြစ်တဲ့ယုတ်ကလတိမှာပါတဲ့တေဇောဓာတ်ကြောင့်ဖြစ်
ဘာဖြစ်လို့ဒီမှာစိတ္တရုပ်ကလာမှာပါတဲ့အဘူဟာမတွေ့ကြီးတဲ့သဘောတော့အရှိကောင်းရှိမှာဘာဖြစ်လို့ဒီမှာစိတ္တရုပ်ကလာဒီမှာပါတဲ့ဒေဇောတာကဘူဝတရလို့မဲတော့စိတ်တို့ရဲ့စွမ်းအားပဲနော်ပူရာကိုလှမ်းကြည့်လိုက်ရင်မိမိကပူတတ်တဲ့သဘောရှိတယ်ငိုနေတာကိုကြည့်လိုက်ရင်ဘာဖြစ်လဲငိုခြင်းတဲ့သဘောပေါ်လာတယ်လို့ပေါ်လာစိတ်ကြောင့်ဖြစ်တဲ့ယုံကြည်ပဲညီနေတဲ့ပုဂ္ဂိ
ဒီအမှုလက်ရှိရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့စိတ်ကြောင့်ဒီကဖြစ်ပေါ်နေတဲ့ဒီစိတ္တယောဂလတ္တိမှာဒီအမှုတက္ကိကနည်းနည်းအရှင်းဝါလက်ဒီအမှုလက်ရှိရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့သန္တမခန္ဓာကိုယ်ကပူလာတဲ့ဒေါသကြောင့်ဒေါသပြတ်တဲ့စိတ်ကြောင့်ဖြစ်တဲ့စိတ္တယောဂလတ္တိမှာမာတဲ့တိသောတ္တရဲ့ဆွမ်းအားဖြစ်ပါတယ်။အဲ့ဒီအလားတူဘုဟုဘကအနိကဖြန့်ခဲ့မ
ာဟတ်တဲ့သဘောတော့ရှိပါတယ်။သို့သောဒါကလည်းဇာမအတိအကျမရှိတဲ့သဘောတရားတွေဖြစ်ခြင်းကြောင့်ဒီလိုဘက်ကပုံမှန်ပါပဲလို့ဒီလိုယတိပြတ်တော့အဆုံးဖြတ်မပေးရပါဘူး။သို့သောသူတို့မြင်တာကိုလည်းမှားတယ်လို့လည်းဒီမိတော့အဆုံးဖြတ်မပေးပါဘူး။ဖြစ်တတ်တဲ့သဘောကတော့ရှိနေပါတယ်။ကဲနောက်ထပ်ဗာမင်းမေးချင်ကြသေးလေ။သတိသောအရောထာပါတိဆရာတော်ခင်ရှင်များပြားဆရာတော်ပြားဤသာသာသောရုပ်ပိုင်းဆာမျက်နှာ83မှာစက္ကူ द्वार သမိဤစက္ကူကာယဘာဝတတကဝတိနာကိဉ္စကမ္မဇာရူပံဤဥပဓမ္မကံဤပဏ္ဏတိတံဥတုစိတ်တာဟာရသမုဌာနာဤစတုဝိတတိစတုပန္နာတခွန်တိသထာသောတဂါနဇိဝါ द्वार ဤကာယဓာရီကာယဘာဝတတကဝတိနာစီဝဥဒ္ဓသမုဌာနာတိဝတိနာသစတုစတ္တလိတမနောဓာရီဟရိယဝတ္ထုကာယဘာဝတတကဝတိနာစီဝဥဒ္ဓသမုဌာနာတိဝတိနာသစတုပါဏာတနေဝဝိတုတိ159လို့ထောက်ပြပြီးတော့ယထကရဏီရအောက်ပတရားကိုရေးဆွဲထားပါသည်ဆိုပြီးစကုဓာရဝိယစကုဓာရဇေယသောတဘာရဇေယများကိုဆွဲထားပါတယ်ဗျာဒီလိုမေးလို့ရကအဲ့ဒီဆရာမှာဆရာတော်ဘုရားမှာဥတ္တရိမထကရာကိုပို့ပြီးတော့စတုပန္နာတ54မျိုးစတုဆက်တာဒီတာ54မျိုးလို့ဓာရရဲ့လိုက်ပေါ်ပြထားပါလေဗျာသို့တော်တပည့်တော်တို့ကိုရှုစဉ်အခါမှာရှုပွားခိုင်းတဲ့အခါမှာဇီဝိတနဝကကလပ်ကိုထည့်ပြီးတော့63မျိုးရှုခိုင်းပါလေဗျာဒီနေ့လုံးကတပည့်တော်မေးခြင်းရဲ့အကြောင်းရှိပါတယ်အနည်းငယ်လျှောက်ထားလို့ပြုပါဗျာတပည့်တော်မန္တလေးမှာဆရာတော်တစ်ပါးနဲ့စကားပြောတဲ့အခါတော့ကအင်းမြန်မာနေတယ်လို့ပြောတဲ့အခါမှာတပည့်တော်ဖောက်တော်ရမှာနေပါတယ်လို့ပြောတဲ့အခါကျတော့သူကကိုကိုခက်ခက်ပြောလာပါတယ်ဒီလိုဖောက်ဆရာတော်ကဘူရေးဒီလျှောက်ရေးတယ်လို့ပြောတော့အရှင်ဘုရားဘာလို့ဖြစ်လို့လဲရေးတော်ဘုရင်ဘုရားမကြည်နိုင်ရင်တရားဆွဲမရှိဘူးတရားဆွဲပါလားဘာလို့မဆွဲမဲနဲ့ဒီလိုပြောရတာလဲလို့တပည့်တော်ကပြောပါတယ်ပြောတဲ့အခါမှာသူကဘာထပြောတယ်လဲဆိုတော့နိုင်ငံတော်တန်ခါမဟာနာယကကတရားဆွဲဖို့စီမံထားပါလေတဲ့စီမံထားတော့အဲ့လိုဆိုရင်နိုင်ငံတော်တန်ခါမဟာနာယကကတရားစွဲမယ်ဆိုရင်ဆ
ပြာတော့ပြာဟောတဲ့တရားတွေထဲမှာပါဠိတော်ထက်္ကရာကိုတိတိကျကျကိုးကားပြီးတော့ဆွဲဆွဲဟောပြောတာဖြစ်ပါတယ်အဲ့ဒီပါဠိတော်ထက္ကရာတွေကိုနိုင်ငံတော်သံဃာမဟာနာကဖြည့်ရဲသလားလို့တပည့်တော်ကအဲ့လိုပြန်ပြီးပါဗျာအဲ့လိုပြန်ပြီးတဲ့ခါကျတော့ပါဠိတော်ထက္ကရာကိုဖြည့်ကြရမလို့သူဟောပြောချက်တွေကိုပဲဖြည့်ရမယ်လို့ဆိုတဲ့ပြီးတော့ဒီလိုပြောပါအဲ့ဒါနဲ့တော့အရင်ခုန်ကြည့်ကြပါရခုတပည
54 สามัญญานัมบัตโตจังกันโตอติจะยี้หามาปิ๊ดโตไอ้อติจะโหรงก็ตะบี้โตซายี้ได้เฉิงคาโรงก็คอมพิวเตอร์ก็แลกุญญีแม่ลูกก็ดีโลจ้อนๆจริงๆนี่ก็ไม่ရှိသေးอยู่ไม่ရှိသေးတော့คอมพิวเตอร์เนี่ยชาลูกก็เลยไม่อยากกว่ากูไล่ชาတော့เลยไม่ตื่ยဖြစ်เลยเออนั้นเนี่ยอะเทกรามาลาได้อะเต็ง 54 ဒီဥရဇဩဇာကိုပစကဝမ်းမိလို့ခေါ်ဆိုအပ်တဲ့အဇိုင်းဝဉ္ဇမတိရှိနေတဲ့ဇိဝိတနောကကလတိမှာပါတဲ့တေဇောဓာတ်ဒီတေဇောဓာတ်ကသွားပြီးအဘိထောက်မှလိုက်တဲ့အခါမှာဒီဥရဇဩဇာကြောင့်ယုတ်ကလအသစ်တွေထပ်ပြီးဖြစ်လာတယ်ဖြစ်လာတာကခုနကတပည့်တော်လျှောက်ထားတဲ့အတိုင်းအဲဒီယုတ်ကလဒီအသစ်ဖြစ်လာတာကိုသင်ပေးပြီးတော့မှနောက်မှတပည့်တော်ကဒီယုတ်ကလဒီမှာပါတဲ့ဩဇာကဥရဇဩဇာဖြစ်
ာမှာတည်ရှိနေတဲ့ဝိရဇယုဂလတိမှာပါတဲ့ဩဇာကိုကပစကဝံမိကထောက်ပန်လိုက်တာနဲ့တခါတည်းတစ်ခုလုံးပြန်သွားတယ်သူကဒီလိုဖြစ်လာဟာဒုက္ခပဲဒီလိုဆိုရင်ကကြက်ကြက်နဲ့ပြန်တင်ပေးမှဖြစ်တော့မယ်ဆိုပြီးတော့သူကဆိုလိုတာကဝိရဇဩဇာကိုပစကဝံမိခေါ်တဲ့ဇိဝိတနောကကလမှာပါနေတဲ့တိသောဌကသွားပြီးအပိထောက်ပန်လိုက်တဲ့အခါယုဂလအတိတ်တခုဖြစ်လာတယ်ဖြစ်လာရင်သူကအဟာရဇယုဂဩဇာကြောင့်ဖြစ်တဲ့အတွက်သူကအဟာရဇယုဂလဖြစ်သွားပြီအဟာရဇယုဂလအသွင်ကိုပြောင်းတော်ပြီဆိုတဲ့နေ့ဒီပိုင်းနဲ့ထဲမာဇကဝံမီနဲ့ကလပြအဟာရဇဩဇာတို့ရဲ့အပိထောက်မှမှုနှစ်ခုထောက်မှမှုကလိုအပ်လာတယ်အဲဒီလိုအပ်တဲ့လိုအပ်ချက်ကိုတပြီတော့ကနောက်ပိုင်းမှာအသိဉာဏ်တန်ရှင်းအောင်ခွဲပြီးသင်လိုက်တော့လောကီဘက်ကနားလည်မှုလွဲပြီးတော့ဒီလိုလုံးပြန့်သွားတယ်ပြန့်သွားပြီးမှဟိုဘက်ကကလပြအဟာရဇဩဇာနဲ့ပစကဝံမီခေါ်တဲ့တိသောဌကထောက်ပတ်ပါတယ်ဆိုပြီးလာပြောပြန်တယ်အဲ့ဒါနဲ့ခုတော့ဇယားချပြီးတော့ကိုပုံဆွဲပြီးသင်္ချာပိုက်ဆိုင်တဲ့ပြီးပြန်သင်ပေးနေရတယ်တပည့်တော်ရချွင်းချက်လို့ပြောနိုင်ပါတယ်ဒီတော့အဲ့ဒီလိုသင်တဲ့အပိုင်းမှာအစံတဲ့ကုဋ္ဌတလို့ခေါ်ဆိုအပ်တဲ့ဥဒ္ဒဇယုဂလတိကလည်းများစွာရှိတယ်များစွာသောဥဒ္ဒဇယုဂလတိုင်းမှာလည်းဩဇာကပါတယ်အဲ့ဒီဩဇာအတိအသင့်ကိုလည်းအစရင်ဝဉ္ကျင်မှာတည်ရှိနေတဲ့ပါစကဝံမိလို့ခေါ်တဲ့ကလအတိအသီးမှာတည်ရှိတဲ့တိသောဌကဝိုင်းပြီးပြန်ကျူထောက်ပံ့တာပြန်ကျူထောက်ပံ့လိုက်တဲ့အခါကျတော့ဒီဥရဇဩဇာကြောင့်
yogala adidi ni ga bian du mya soa phit paw la khe ba de ai do di lo bian du phit paw la ga de yogala de ma ba ni de osa dai ko le kalamya ahara sa osa ne ba saka wan mi kho de ti so dak ga wai bi na khu bian du thop phan le de ka naw ta kala adidi tha tha mi bian du a mya soa phit de ai lo phit lai ja ga na khu ga thop phan lo ku lo bian du mya soa phit da ga sa sin sa ne sin a thi phit de ai sa sin sa ne sin ga Malau jangan fit dulu lo, mungkin sejak kenaran ya, uba galarai malas sejak senes, ti galarai malas sejak senes, beng galarai malas sejak senes, di lupa ni, air lupa ni dek kan jero, sejak kenaga, biasa di Malaysia ribe adve ma, aje ingkari bau biasa lupa ni lo, biasa di Malaysia ribe adve ma, badi arada yukla dihal, aje ing bau biasa lupa ni lo, tu biasa ni dek kan aku tu kulum jangan tua, jangan tua dek cingka ma. Mesi na na lea gonlo sura tora chapalung yau bi so chazu. Yodo le kama mesi ma shi ni te. Haraza yugula di shi te. Eri haraza yugula di ma ba ni te oza ga mesi ma be di shi ni te. Sakuta ta ga galaga oza go doa chapan. Baza ga wami ga le tabi chapan. Eri naku ga chapan le di kama. Sakuta ta ga galate ma ba ni te oza jo yugula adi te ku tapse la re. Di yugula adi ma di shi te oza go le. Basaka wami lo koso ade jivita noga kala ma ba re di zo dan ne. Kalabya haraza oza jo ga tabi chapan le di kama. Taka dutia desin tabi oza jo yugula di phi te. Eri ni am phi to linga zin phi te. Eri phi bongo asu kain lai de akha jaro yogi bongo baga bhalo na le toa le. Biasa malah jiwa nengka kalau si bade sura nale dor di tengalah biasa sura segelung ham tercinga rendu kepura, bejangan leh romadi ibu suami hodin telaga, udah berani sami rombio miro udah berangan kami mengaku muda madu dua bisa lagi do, ada dalih ni ada kerana madi ga apa yang malah di jiwa nengka kalau tergolong nabiat di sini acoh lah si bade. Allah juga berfirman, "Abi jema wadara di gamalah, dikolo nabiya di si jauh lahir bar. Nada kugaro berfirman dari jauh siaya, permata di bni malah, dikolo nabiya di si ni yugra domjore madi diku bawain si jauh lahir bar. No, taka jangan ni madi si dah. Dodo, eri jangan ni ko horunga. Pada budolah samina nambaga mama miraga dijau." Sambil anak bapa mama bimbingnya yang bi ye lah mika ye lah, kau mampir dengan lupa makan jauh tak ada jauh, kau sahau kau mampir makan sura tak ada jauh, era jauh, window di mana kerana ye dah ada, ngaji lelaki lelaki sahaja di lupa biasa pikir bahar, tu tu bapil window di mana kerana di lupa ye ada lah, lupa macam ni, tu kalau, eri lupa macam ni lima, sambil na. Jadi kami yang jadi guara itu juga guara, no? Sama ni ni yang dongze wujud lama lah. Tuga ye cha bida ni yang nasi dong lama tinja ye cha ni dia juga cha dah limau ni, wayau juga cha dah cawu juga ye cha guara. Adi dia juga cha dah limau ni mana jiwa nama kala guha tu bi ye tu cha le. Wayau juga cha dah cawu ni mana jiwa nama kala guha tu bi lo ye tu cha guara. Toto. Biasa dia orang nak dia orang nak kau dia orang siapa dia orang kau dia orang nak orang dia orang cakap dua orang lengan biasa dua orang hari ni juga ada mabarak orang go orang ni mana kan hari cakap dua nama di sini ni kamera gelap mabarak orang seni gelap mabarak orang urus gelap mabarak orang hari ni gelap di mabarak orang adi di go kamera wami ni gelap dia hari ni orang ni gelap wami cakap ni kamera Yogala adedeji pipo lada guro samale adija sini. Sini le adwa jau kebeli gara hara sore segalong ye adibhe go. Matan antakra magaro. Sato domo dhani ga oza sobiro adija pointa pare. Bapilu le. Kamadakala ma bare oza go le kalabya araza oza ne. Basaka wami ga doa toba ye di oza ga le yogala adedeji go pisi nainawe. Du le araza yogwe. Sri Zagala Mabhari Oza Go Dwa Mi Gunaga Di Ajao Naku Ga Kalabya Haraza Oza Ne Basaka Wami Ga Dwa Thao Bhaen Le Sri Zagala Mabhari Oza Ga Yogula Adi Go Phi Sira Dala Oza Jaung Phi Thao Bhaen Uriza Yogula Di Mabhari Oza Go Di Kalabya Haraza Oza Ne Basaka Wami Ga Dwa Thao Bhaen Le Di Oza Ga Yogula Adi Go Phi Sira Dala Haraza Jaung Phi Thao Bhaen
Haraza kalatnya mah bani deh oza gule, basuka wami deh. Ini kalanya haraza oza kah, dua tahun banyak. Yoga lah ada deh gue pisah deh, betulnya haraja oza jauh pisah deh. Dah jauh, kamera oza, serita oza, urza oza, haraza oza, oza lima longga. Yoga lah ada deh gue pisah nine deh so asih deh. Bekhamale, basuka wami kah deh, jisoh daya. Aku ni abe coba mune, kalanya haraza oza ya abe coba mugo, ya siri akama pisah bare. Dajau, naya day ma cewida naga kala yudika, nabiya di sini wale. Toto, tu cinga bo, tu biro, tu be, tu bule Malaysia ga. Siawan dia unda sune jige bule, tu loga ro siawan adue jomya, siawan noye ayusan je tu garo biawale. Pogo dia azaza bide cinga ma, tu golong masih de amyazu do duit dro kamya amya garo, azaya wujah ma do bisu le, papilo le. Adik salingnya esah haraku, cincap punya adua dua bisu wajin pilih esok bintu kat sempat. Ayo suwe lagi adua jauh unau do kau do sadi ma pimpo ni le, dua aji adua kat nenelin yo ne dua le adua jauh sabi za suwe mbapil le, mielunga ngai lar, ada mula ngai lar le tempat biru garu dorole yusun le sabi dua mbapil le, yede cham. Lajam itu ada hewan yang tiupkan jeda cham, ada jeda itu mana cham juga, jangan orang sen-sen tu. Bapa lu lalu, hari tu yang dia itu, abe tak mampu, dua ni kan, saya pun juga, dorong kamera dua sura, kau ni mampir ni le dua kan, jeda kan, ni dua punya, ada jauh, ini ngan mimu kan, ni seni le, jeda cham dia juga kan, siapa sih mah jeda cham ambat jenat dia bongsan pin ni. Pinilah lari bungkus ringkut, megun tuku, dorong kamyamnya mebar. Pasu dambaya mle, neiba mepiat. Neiba dua yang kaya mekuenai mula, erancaro yenijar. Kaya ramu kuenai muda mina neiba no dua mepiat. Di bungkusan ika biasa par, no? Tapi ne biasa le, di peka. Dulu siapa ni ya biasa le, di dua surari ika. Tapi ne lo muda abimah ni ya biasa le, sebidan hamka kelaju. Pasuka tiga lo kore. Sangku jinja sida je, pasuka wami pani je sida, nuaga kala jodih. Kalau kami ambil erimat dua sura, lo tapjo nih barai. Sura sura kan, di ni ane huni abjo nih, masuk lo. Eribawan je ma, ada de pimbo ni me yukla deha, ada ye gaya so aja. Di sayi bawan je ma, apsi miare lo tapjo solo yang pimbar. Nada ku ni hari zah jodih ma, tu biro ni tapjo jenali ka. Yogi ni ku, juga ni kama. Kekai ni dia kat, dia cuci nenek tui pare. Di lor di miro lo, sesi sesi lor ini dia, adong adong lor di miro lelai lelai bi syafui lor, nampai mana syafui lor dua si pare. Di oza kat, mana kat asade kota dah kau dalih bahasa bi sulu, tenzi lagi asade kota dah di yogla dia abau susurah dua tui. Ani yogla dia mabah ni le oza tengko. Pasaka wami adi dia wami abe coba ni dia kama. Yogala adik adik ni cakap oza jom pipo tuan. Ayat pipo tuan ni kalau dia mahu dia cuka, nauta yogala adik gua pisa ni ni soan asir oza ni pisa. Dia cuka yogala mah barai oza karo tuka adik gua pisa ni ni soan masih ber. Adik gua pisa mah soan asir ni kalau gua tuan bi abe coba ni oza ni pisa ni. Enak gua yogi jero kamyam jaga. Kaya minyak dada poko karo ni ni nebar. Toto abe coba ni ni sura gua mien. Abi coba ni kalau dia haraza ozai coba siam dia pasaga dijoye abi coba mu siam dia cekuro yogi jero kamyamnya gak suluro ya balik tapi ni kalau dia maguro namu nasa gue biar ni dia sura guro jangan nana dicat topok bokaga nebar. Okay, nautam yang biji nasi nautam yang biji apa? ที่ดาราโยที่ดาราคุปตาการนั้นวาระการโยวาระคุปตาการนั้นลูกโลกเป็นยังไงบ้างเอาตัวที่ดาราคุมาราเลยโยกุที่ดีใจจ้ะนางุที่ดีใจจ้ะสิขันยะกุกงานุโลกมาเลยจ้ะแล้วโฟกัสตัวคันยันที่เวจูกุโยยตัวคันยะสุราชาโรพยามะไม่ใช่ปีวะจ้ะตาบังเป็นคุยอันนั้นบริษัทนั้นบริษัทนั้นอวิราชยาอวิสาหะอวบบดุเกะขยะ Bhavansa kho bhikwe abhijana brijana bhajahan bhavodukhe khyaya sati phe.
တယုတ်ပါဠိတော်ဒုတိယအတွဲစာမျက်နှာ290ချောပဝန်းကျင်လောက်မှာပထမအပ္ပရိသရဏသုတ်တံဒုတိယအပ္ပရိသရဏသုတ်တံဆိုပြီးသုတ်တံနေလာရှိပါတယ်ထုံးသုတ်တံနေမှာဘုရားရှင်ကသဗ္ဗံဘိက္ခဝေအနဗိဇာနာအပ္ပရိဇာနာအဝိရာဇယအပ္ပဇာဟံအပ္ပဘောဒုက္ခခယယသဗ္ဗံအရာကိုလည်းဘုရားရှင်ကအဲ့ဒီမှာထိုသုတ်တံနေမှာရည်တွက်ပြထားပါတယ်ဒီရည်တွက်ကိုတော့တပြီးတော့ပြီးတော့မှထပ်ပြီးရှင်းပါမယ်အရည်တွက်တွေကိုအလုံးခြုံလိုက်မယ်ဆိုလို့ရှိရင်အလုံးစုံသောခန္ဓာ၅ပါးယုတ်တရားနှံတရားတွေကိုလို့ဆိုလိုပါတယ်အလုံးစုံသောခန္ဓာ၅ပါးယုတ်တရားနှံတရားတွေကိုအပ္ပရိဇာဏံဆိုတာကတော့ညာတပရိညာလို့အထက်ကရကဖွင့်တယ်။အနဗိဇာဏံကိုညာတပရိညာအပ္ပရိဇာဏံကိုတိရဏပရိညာအဝိရာဇဉ်အပ္ပဇဟံကိုပဟာနပရိညာဆိုပြီးဒီလိုဖွင့်ပါတယ်။ဒီတော့အနဗိဇာဏံကညာတပရိညာဆိုတာကနာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိကဉာဏ်ကိုဆိုလိုပါတယ်။အပ္ပရိဇာဏံအယတိရဏပရိညာဆိုတာကတော့အကြောင်းတရားနေတကွာတော့ခန္ဓာ၅ပါးယုတ်နံတရားတွေကိုအနိစ္စပဲဒုက္ခပဲအနတ္တပဲလို့စူးစမ်းဆင်ခြင်ဆုံးဖြတ်ချက်ပိုင်းပိုင်းတိုင်တိုင်ချနိုင်တဲ့သမထဉာဏ်နဲ့ဥရိယပြဉာဏ်နှစ်မျိုးကိုဆိုလိုပါတယ်။အဝိရာဇယံပါဇဟံဆိုတာကတော့ပင်ကဉာဏ်မှဆက်ရအထက်ပိုင်းဝိပဿနာဉာဏ်အလုံးကိုဆိုလိုပါတယ်။ထိုဉာဏ်ဒီကထိုခန္ဓာငါးပါးယုတ်တရားနှစ်တရားဒီအပေါ်မှာတွေ့တာနေတဲ့ဌာနကိုတရင်ကအဖြစ်ပယ်စွန့်နိုင်တဲ့ဉာဏ်ရှင်ဖြစ်ခြင်းကြောင့်သူတို့ကိုပဟာနပရိညာဆိုပြီးဒီလိုခေါ်ပါတယ်။အလုံးစုံသောခန္ဓာ၅ပါးယုတ်တရားနှံတရားတွေကိုခုပြောခဲ့တဲ့ညာတပริญญาတိရဏပริญญาပဟာနပริญญาခေါ်တဲ့ပริญญาဉာဏ်ပညာ၃မျိုးဖြင့်ပိုင်းပိုင်းခြားခြားမသိခဲ့ဘူးဆိုရင်သန္တရာဝဆင်းဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ကိုဘယ်လိုမှမရနိုင်ပါဘူးလို့ဘုရားရှင်ကအတိအကျဟောကြားထားတော်မူခဲ့ပါတယ်။အဲဒီလိုဟောကြားထားတော်မူခဲ့တဲ့အတွက်ကြောင့်အလုံးစုံသောခန္ဓာ၅ပါးယုတ်တရားနှံတရားတွေကိုညာတပริญญาလို့ခေါ်ဆိုအပ်တဲ့နာမရူပပရိစ္ဆေဒဉာဏ်ပိုင်းပြည့်စည်ရပရိကဉာဏ်မင်းတို့ဖြင့်လည်းထွထွင်းသိအောင်တပည့်တော်ဘက်ကသင်ပေးရတယ်။တိရဏပริญญาလို့ခေါ်ဆိုအပ်တဲ့သမ္မတဉာဏ်ဥရိယပြဉာဏ်နှစ်ပါးတို့ဖြင့်ထုံခန္ဓာ၅ပါးယုတ်တရားနံတရားတွေကိုအကြောင်းတရားနဲ့တကွာသောခန္ဓာ၅ပါးယုတ်နံတရားတွေကိုအနိစ္စပဲဒုက္ခပဲအနတ္တပဲလို့ပဲမိုင်နိုင်နိုင်ရှုပွားသုံးသပ်တတ်အောင်လည်းသင်ပေးရပါတယ်။အပ္ပရိဇာဏံဝိရာဇယပါဇဟံလို့ဒီလိုပြောခြင်းဟောကြားထားတော်မူခဲ့တဲ့အတွက်ဒီလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုပင်ကညာမှဆက်၍အထက်ပိုင်းဝိပဿနာဉာဏ်တို့ဖြင့်ဖြစ်မှုကိုမကြည့်တော့ဘဲအပြည့်တည့်ကိုကြည့်ပြီးတော့ပရမတရားရဲ့ပြည့်မှုတည့်တည့်ကိုကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ဝိပဿနာရှုဖို့ကိုလည်းသင်ပေးရပါတယ်။ဒီလိုသင်ပေးမှလည်းတဏ္ဍာဝဉ္စင်းဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်လို့ဘုရားရှင်ကဟောကြားထားတော်မူပါတယ်။ဟုတ်ကြတဲ့တော်မူတဲ့ဒေသနာတော်ကိုယုံတင်စွာဥထိရွယ်ပန်းစင်ပြီးတော့တပည့်တော်တို့ကလည်းအလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားတွေကိုညာတပရိညာတိရဏပရိညာဘာဟနပရိညာခေါ်တဲ့ပရိညာပညာ၃ချက်ဖြင့်ပိုင်းပိုင်းခြားခြားသိအောင်သင်ပေးခြင်းဖြစ်ပါတယ်။အဲ့ဒီမှာအလုံးစုံသောခန္ဓာ၅ပါးယုတ်တရားနံတရားဆိုတာဘာတွေလဲဆိုတာနဲ့ဖတ်တဲ့လို့ဘုရားရှင်ကရည်တွက်ပြီးဟောထားပါတယ်။နံပါတ်၁ဇက္ခုအတိဓာတ်ယူပါယုံသက္ကုဝိညာဉ်သက္ကုတံဖတ်တသက္ကုတံဖတ်တကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာဥဆောင်နေတဲ့ဝေဒနာတဉ္ဇတကရဝိညာဉ်ခေါ်တဲ့အနန္တရာစုသောတအကြီးတတ္ထယောသောတဝိညာဉ်သောတတံဖတ်တသောတတံဖတ်တကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာဥဆောင်နေတဲ့ဝေဒနာတဉ္ဇတကရဝိညာဉ်ခေါ်တဲ့သောတထွာရဝိသိအနန္တရာစုနောက်နံပါတ်3အနေနဲ့ကတော့ခာနပတာဒခာနအကြီးကန္တာယုံအနကန္တာယုံကာဏဝိညာဉ်ကာဏတံဖတ်တကာဏတံဖတ်တကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဝေဒနာဥဆောင်နေတဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ကာဏဓွာရဝိသိနံတရားစုနောက်တစ်ခုကနံပါတ်၄ကျတော့ဇိဝပတာဒရတယုံဇိဝဝိညာဉ်ဇိဝတံဖတ်တဇိဝတံဖတ်တကိုအကြောင်းခံကဖြစ်ပေါ်လာတဲ့ဝေဒနာဥဆောင်နေတဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ကာဏဓွာရဝိသိနံတရားစုနောက်တစ်ခုကတော့ကာယပတာဒဖုဒ္ဓဘာယုံကာယဝိညာဉ်ကာယတံဖတ်တကာယတံဖတ်တကိုအကြောင်းခံကဖြစ်ပေါ်လာတဲ့ဝေဒနာဥဆောင်နေတဲ့ဝေဒနာတဉ္ဇသင်္ခါရဝိညာဉ်ခေါ်တဲ့ကာယဓာရဝိထိနံတရားစုနောက်တစ်ခုကတော့မနခေါ်တဲ့မနောဓာရအဲ့ဒါကတော့
ဝိသုဒ္ဓိမေမဟာတိကာယဖွင့်ဆိုချက်အကြပြောမယ်ဆိုလို့ရှိရင်တော့ဥပ္ပဇာအဖြစ်တင်စားပြီးတော့မနလို့ဒီနေရာမှာပြောလို့ဒါကတော့ဟရိယမှာတည်ရှိနေတဲ့ယုတ်တရားတွေပဲနော်ဟရိယဝတ္ထုဥဆောင်တဲ့ယုတ်တရားနောက်ဓမ္မခေါ်တဲ့ဓမ္မယုတ်အမျိုးမျိုးမနောဝိညာဉ်မနောသံဖတ္တမနောသံဖတ္တကိုအကြောင်းခံခံဖြစ်ပေါ်လာတဲ့ဝေဒနာဥဆောင်နေတဲ့ဝေဒနာတညာသင်္ခါရဝိညာဉ်ခေါ်တဲ့မနောဒွါရဝီထိဉာဏ်တရားစုပေါင်းလိုက်တော့ဒွါရတစ်ခုတစ်ခုမှာ၅ခု၅ခုစီဟောသွားတော့၅၆လီ30 30တော်တရားတွေကိုစုပေါင်းပြီးထပ်ပြောမယ်ဆိုရင်သက္ကုဒွါရသောတာဒွါရကန္တဒွါရဇင်ဝဒွါရကာယဒွါရမနောဒွါရခေါ်တဲ့ဒွါရက6ပါးယူမယုံသတ္တံကန္တရတ္တယုံဖုဒ္ဓဝါယုံဓမ္မယုံလို့ခေါ်ဆိုအပ်တဲ့အာယုံက6ပါးသက္ကုဝิญဉ်သောတာဝิญဉ်ကန္တဝิญဉ်ဇင်ဝဝิญဉ်ကာယဝิญဉ်မနောဝิญဉ်ခေါ်တဲ့ဝิญဉာဏ်ဓာတ်က6ပါးသက္ကုသဗ္ဗတသောတသဗ္ဗတကန္တသဗ္ဗတဇေဝသဗ္ဗတကာယသဗ္ဗတမနောသဗ္ဗတခေါ်တဲ့ဖတ်တာက6ပါးသက္ကုသဗ္ဗတဇာဝေဒနာသောတသဗ္ဗတဇာဝေဒနာကန္တသဗ္ဗတဇာဝေဒနာဇေဝသဗ္ဗတဇာဝေဒနာကာယသဗ္ဗတဇာဝေဒနာမနောသဗ္ဗတဇာဝေဒနာခေါ်တဲ့ဝေဒနာဥဆောင်နေတဲ့သက္ကုဒွါရဝိထိနန္တရားစုသောတဒွါရဝိထိနန္တရားစုကန္တဒွါရဝိထိနန္တရားစုဇေဝဒွါရဝိထိနန္တရားစုဇေဝကာယဒွါရဝိထိနန္တရားစုမနောဒွါရဝိထိနန္တရားစုဆိုတဲ့နန္တရားက6မျိုးပေါင်းလိုက်တော့6 5လီ30သောတရားအဲ့ဒီ30သောတရားကိုအမိဒီမှာသင်ဘူးတဲ့ပုဂ္ဂိုလ်ကကြားလိုက်မယ်ဆိုလို့ရှိရင်တော့စိတ်စရတဲ့ယုတ်တရားလို့ခေါ်ဆိုအပ်တဲ့လောကီစိတ်စရတဲ့ယုတ်တရားလို့ခေါ်ဆိုအပ်တဲ့ဝိပဿနာအရှုကအာယုံဖြစ်တဲ့ယုတ်နာဓမ္မသင်္ခါရတရားတွေဖြစ်တယ်ဆိုတာနားလည်သွားပါတယ်အာယုံ6ပါးလို့ဆိုရင်ပဲပရမတ္ထဓာတ်ကကုံသွားပြီဖြစ်ပါတယ်เนาะအဲ့ဒီလိုဘုရားရှင်ခေါ်တော်တိုင်းကဟောကြားထားတော်မူတာကလည်းအကြောင်းတစ်ခုဟောသစ္စာတန်ရုပ်မှလည်းသစ္စာ၄ပါးကိုတမ္မာတ္တိညာပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်ဖို့မသိရင်တန္တရာဝဆေဒုက္ခကုံရန်ဖြစ်တဲ့နိဗ္ဗာန်ကိုဘယ်လိုမှမရောက်နိုင်ဘူးလို့အတိအကျဟောကြားထားတော်မူတာကလည်းအကြောင်းဒီလိုဆက်တဲ့အကြောင်းကြောင်းနေကြောင်းအလုံးစုံသောခန္ဓာငါးပါးယုတ်တရားနံတရားတွေကိုစနစ်တကျဟုတ်တိုင်းမှန်စွာသိရှိရအတွက်တပည့်တော်သင်ပေးရမှာဖြစ်တယ်။သင်ပေးတော့ရုပ်တို့မြည်သည်ကလတ်လို့ခေါ်တဲ့အမှုန်လေးတွေအနေနဲ့ဖြစ်တယ်။ဒီကလတ်ကိုမြင်အောင်ဘယ်လိုရှုရမလဲဘယ်လိုရှုရလဲဒါသင်ပေးရတယ်။နန္တရားတို့မြည်သည်မှာဝိသိစိတ်နဲ့ဝိသိမုတ်စိတ်ဆိုနှမျိုးသာရှိတော့ဝိသိမုတ်စိတ်တွေကိုလည်းဘယ်လိုရှုရမလဲဝိသိစိတ်တွေကိုလည်းဘယ်လိုရှုရမလဲဆိုတာစနစ်တကျသင်ပေးရခြင်းဖြစ်ပါတယ်နော်။ဒါကဘုရားဟောဒေသနာတော်ကိုဥထိပ်ပဲပန်းစင်ပြီးတော့ဒီဌာနမှာသင်ပေးခြင်းသာဖြစ်ပါတယ်။သို့တော့အနေအနာကပြဿနာကအရှုံထွေးဆုံးပြဿနာဖြစ်နေပါတယ်အတိတ်ဒီဖြစ်ပြီးမရှိဘူးမရှိတော့ဘယ်လိုရှုမလဲအနာဂတ်ကမဖြစ်သေးဘူးမဖြစ်သေးတော့ဘယ်လိုရှုမလဲဆိုပြီးလွယ်လွယ်နဲ့ပယ်ချပြီးတော့အတိတ်နာကရှုမှုကိုကန့်ကွက်နေတဲ့ပုဂ္ဂိုလ်တွေကအတိတ်နာကရှုမှုကိုအကြီးကျယ်ရှုံချနေကြပါတယ်သို့သောဘုရားရှင်ကိုယ်တော်တိုင်ကသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုသိအောင်မျောရှုအမယ်ဆိုပြီးတော့အတိအကျဟောထားတော့ဒီသမုဒိယသစ္စာရဲ့အဓိပ္ပာယ်ကိုလည်းဘုရားရှင်ကဤမျိုးမျိုးနဲ့ဟောကြားထားတော်မူခဲ့ပါတယ်။နောက်ဆုံးအချင်းချုပ်ပြောနေတဲ့ဇာကားကတော့ဝိဇ္ဇာပစ္စယသင်္ခါရစသည်ဖြင့်ဟောတဲ့အနုလောမပရိစ္ဆသမုပ္ပါဒေသနာတော်အရကျောင်းကျွန်းဆင့်ထွန်းမှုသဘောတရားတွေကိုပဲသမုဒိယသစ္စာဆိုပြီးအင်္ဂုတ္တတိကနိဗ္ဗာဋိဌာယနသုတ်တံမှာဘုရားရှင်ကဟောကြားထားတော်မူခဲ့ပါတယ်။ဒါကြောင့်အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ်သင်္ခါရကြောင့်ဝิญဉ်ဖြစ်ပုံစတဲ့ကြောင်းကျိုးဆက်နေမှုပြိစ္ဆာသမုပ္ပါကိုဟိုတိုင်းမှန်စွာသိရအတွက်အတိတ်နာကသည်မလွဲမဖြောင့်သာရှုပါသွန်းသားရတဲ့သမုဒိယသစ္စာတရားဖြစ်ပါတယ်နော်အဲ့ဒီအပိုင်းကိုတော့ပြိစ္ဆာသမုပ္ပါအပိုင်းကြမှထပ်မံပြီးတော့လဲဆွေးနွေးတင်ပြမှဖြစ်ပါတယ်ခုပြောလိုတာကတော့အလုံးစုံသောခန္ဓာ၅ပါးယုတ်တရားနန္တရားတွေကိုညာတပရိညာတိရဏပရိညာပဟနာပရိညာလို့ခေါ်ဆိုအပ်တဲ့ပရိညာဉာဏ်ပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားမသိခဲ့ဘူးဆိုရင်သန္တရာဝဆင်းဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ကိုဘယ်လိုမှမရနိုင်ဘူးအလုံးစုံသောခန္ဓာ၅ပါးယုတ်တရားနန္တရားဒင်းကိုညာတပရိညာတိရဏပရိညာပဟနာပရိညာခေါ်တဲ့ပရိညာဉာဏ်ပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားထိုးထွင်းသိမြင်ခဲ့မယ်ဆိုရင်တော့သန္တရာဝဆင်းဒုက္ခကုံရဖြစ်တဲ့နိဗ္ဗာန်ကိုရောက်ရှိနိုင်ပါတယ်ဆိုပြီးဒီလိုဖျားရှင်ဟောကြားထားတော်မူတဲ့ဒေသနာတော်များကိုဥထိပ်ရပန်ဆင်ပြီးတော့တပည့်တော်တို့ကယုတ်တရားနန္တရားတွေကိုဒီလိုရှုရတယ်ဆိုပြီးစနစ်တကျသင်ပေးခြင်းဖြစ်ပါတယ်ဖျား
ကိုနိုင်ကြီးတီးသွားပြီးတွန်းကြမှာပဲနော်